ဒီမိုကရက်မြန်မာတန် DVB ရဲ့ဇန်နဝါရီလ15ရက်နေ့ယနေ့ကင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့ပလဝဒေသတစ်ခုလုံးကိုသိမ်းပိုက်ထိချုံနေပြီလို့ရခိုင်တပ်တော်ကကြေညာလိုက်တဲ့သတင်း။မလေးရှားနိုင်ငံမှာဖမ်းဆီးခံထားတဲ့ဆိုတော့အီမီဇန်မော်ဒယ်ဖူးပွက်ခိုင်ပါဝင်မြန်မာအယောက်30လောက်ပြန်မလွတ်သေးတဲ့သတင်းနဲ့ဟွန်ဒီငွေလွှဲလုပ်ငန်းတွေကိုစစ်ကောင်စီကရှာဖွေဖော်ထုတ်ဖမ်းဆီးနေတဲ့သတင်းတွေကိုနားဆင်ရဖို့ရှိပါတယ်။ချင်းမြင့်နယ်ပလဝမြို့နယ်ပလဝဒေသတစ်ခုလုံးရှိစစ်ကောင်စီတပ်စခန်းတွေအားလုံးတစ်ခုမကျန်စစ်ကောင်စီတပ်ဖွဲ့ဝင်တွေတယောက်မကျန်အောင်ထိုးစစ်ဆင်တိုက်ခတ်ပြီးနောက်ပလဝဒေသတစ်ခုလုံးကိုသိမ်းပိုက်ထိန်းချုပ်လိုက်ပြီလို့အေအေကဇန်နဝါရီလ14ရက်နေ့မှာကြေညာပါတယ်ပလဝဒေသမှာနောက်ဆုံးကျန်ရှိနေတဲ့နမဒါဗျူဟာစခန်းကိုမနေ့ကနေ့လယ်ပိုင်း3နာရီမှာအေတပ်တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ပလဝဒေသတစ်ခုလုံးစစ်ကောင်စီကင်းစင်တဲ့ဒေသဖြစ်လာခဲ့ပြီလို့အေအေကကြေညာလိုက်ပါတယ်ပလဝမြို့နယ်ရှိအဓိကအကြဆုံးဗျူဟာကုန်းဖြစ်တဲ့ခလာယာ289တပ်ရင်းကိုတော့ဇန်နဝါရီလ10ရက်နေ့မှာအေကအပြစ်သက်သိမ်းပိုက်နိုင်ခဲ့ပြီးတပ်ရင်းဗျူဟာကုန်းကနေလက်နက်ခဲယမ်းနဲ့စစ်သုံးဆောင်ပစ္စည်းအမြောက်များကိုသိမ်းဆည်းရမိခဲ့ပါတယ်။ပလဝကိုထိန်းချုပ်နိုင်ပြီးဆိုပေမဲ့တိုက်ပွဲတွေအတွင်းတယောက်ချင်းဒါမှမဟုတ်အုပ်စုလိုက်ထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုအေကလိုက်လံတိုက်ခတ်နေပြီးပြည်သူတွေသတိထားသွားလာကြဖို့တည်ပြီးထားပါတယ်ရှင်။ရခိုင်ပြည်နယ်ရေတိတောင်မြို့နယ်မှာဇန်နဝါရီလ15ရက်နေ့ဒီကနေ့မနက်ပိုင်းရေဆိုးချောင်းဗျူဟာကဗျူဟာမှုအပါအဝင်စစ်ကောင်စီတပ်အင်အား100လောက်ရခိုင်တပ်တော်အေအေထံလက်နက်ချအလင်းဝင်ရောက်ခဲ့ကြတယ်လို့အေအေနဲ့နှီးဆက်သူတွေကလည်းသိရပါတယ်။ရေဆိုးချောင်းဗျူဟာကောင်ဟာစစ်ကောင်စီတပ်သားအင်အား100လောက်ရှိတဲ့အနေနဲ့ဗျူဟာမှုအပါအဝင်စစ်ကောင်စီတပ်သားအင်အား100ဟာဒီမနက်7နာရီလောက်မှာလက်နက်ချအလင်းဝင်ရောက်ခဲ့တာလို့အေအေနဲ့နှီးဆက်သူတယောက်က DVB ကိုပြောပါတယ်။AAC စစ်ချုပ်ဗိုလ်ချုပ်ထွန်းမြနိုင်ကတော့စစ်ကောင်စီတပ်သားတွေအနေနဲ့အသက်မသေးခြင်းမနာကျင်ရင်တော့စောစောစီစီအလံဖြူထောင်ဖို့ဇန်နဝါရီလ15ရက်နေ့ဒီနေ့သူ့ရဲ့ X လူမှုကွန်ရက်စာမျက်နှာမှာသတိပေးထားပါတယ်ရှင်။မြို့သားညညရေးအစိုးရလူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနရဲ့အကြံပေးပုတ်အဖွဲ့ကိုအမျိုးသမီးရေးလူနည်းစုရေးနဲ့လူ့ခွင့်ရေးနဲ့ညီချင်းရေးဆိုင်ရာကျွမ်းကျင်သူတွေပါဝင်တဲ့အဖွဲ့ဝင်၅ဦးနဲ့ပြင်ဆင်ဖွဲ့စည်းလိုက်ပါတယ်။အကြံပေးပုတ်ဖွဲ့ဝင်တွေထဲမှာမြို့သမီးရေတက်ကြွားလှူရှာသူဒေါက်ခင်လေး၊ကျမဒန်းတူရေမျှတမှုဆိုင်ရာကျွမ်းကျင်သူအဖြစ်ရေးချိန်နဲ့လူနည်းစုအခွင့်အရေးဆိုင်ရာတက်ကြွားလှူရှာသူဖြစ်တဲ့ခေါင်းနှွင်ဦးလွတ်လပ်စွာကိုယ်ပွဲယုံကြည်ခွင့်ရေးချိန်နဲ့လူ့အခွင့်အရေးပညာပေးကိစ္စရပ်များကျွမ်းကျင်သူဒေါ်မီပလဲသွဲမြို့သမီးများ၏စွမ်းဆောင်နိုင်မှုစီရင်ရေးလုပ်ငန်းများကိုတက်ကြွားလှူရှာဆောင်ရွက်သူဒေါ်ဟီမန်ရေဂျာရေးနဲ့နိုင်ငံတကာအဖွဲ့အစည်းများထိတွေ့ဆက်ဆံမှုဆိုင်ရာကျွမ်းကျင်သူဂျာဗက်အလမ်တို့ပါဝင်တာဖြစ်ပါတယ်။အကြံပေးဖွဲ့ဝင်တွေရဲ့စုံလင်ကွဲပြားတဲ့ကြွကျင်မှုတွေနဲ့လူ့ခွင့်ဆိုင်ရာပေါ်မှာတရိဌာခိုင်မာမှုကဝန်ကြီးဌာနရဲ့လုပ်ငန်းတွေကိုတည်တာထင်ရှားစွာအထောက်အကူပြုနိုင်မယ်လို့ယုံကြည်ကြောင်းလူ့ခွင့်ဆိုင်ရာဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။မလေးရှားနိုင်ငံမှာဖမ်းဆီးခံထားတဲ့ဆိုတော့အီမီဇန်မော်ဒယ်ဖူးပွင့်ခိုင်နဲ့ DJ သမားဇူ 3Y ပါဝင်ပွဲစီစဉ်သူတွေနဲ့မြန်မာအယောက်30လောက်မလွတ်မြောက်သေးပဲခွင့်ပြုချက်မရှိဘဲတိဆိုးဖျော်ဖြေမှုနဲ့အမှုရင်ဆိုင်ရနိုင်မယ်လို့သိရပါဗျ။မလေးရှားနိုင်ငံပြည်နှင်းပြည်နယ်ဘာတာဝို့မြို့မှာရှိတဲ့ Royal Luxury Night Club မှာဇန်နဝါရီလ14ရက်နေ့မနက်9နာရီလောက်မှာမလေးရှားရဲတပ်ဖွဲ့တွေက Opera C လို့ခေါ်တဲ့ဓာတ်ဝင်နေထိုင်အလုပ်လုပ်ကိုင်တဲ့နိုင်ငံသားတွေကိုစီမံချက်နဲ့ဝင်ရောက်စစ်ဆေးဖမ်းဆီးခဲ့ပါဗျ။အဲ့ဒီ Night Club မှာမြန်မာနိုင်ငံကနေလာရောက်ဖွဲ့ပြတဲ့အီမီဇန် Sexy Modern ဖူးပွင့်ခိုင်နဲ့ DJ သမားတယောက်တို့အပါအဝင်မြို့သူတို့နဲ့အတူပွဲစီစဉ်သူတွေဆိုင်ရှင်တွေနဲ့ပွဲလာရောက်တဲ့မြန်မာတွေဖမ်းဆီးခံရပါတယ်။ဇန်နဝါရီလ15ရက်နေ့နောက်ဆုံးသိရှိချက်အရဖမ်းဆီးခံရသူတွေထဲမှာအထောက်အထားအပြည့်အစုံရှိသူတွေပြန်လည်လွတ်မြောက်လာပေမဲ့အီမီဆယ်ဖူးပွင့်ခိုင်နဲ့ DJ သမားတို့ပါဝင်ပွဲစီစဉ်သူတွေနဲ့မြန်မာအယောက်30လောက်မလွတ်မြောက်လာသေးဘူးလို့သိရပါတယ်ရှင်။တရားမဝင်ဟွန်ဒီငွေလွှဲနဲ့ငွေလဲလှယ်တဲ့လုပ်ငန်းလုပ်ကိုင်သူတွေအယောက်20ကိုဖမ်းဆီးတရားစွဲဆိုထားပြီးဒီပတ်မှမြန်မာနိုင်ငံသို့ငွေကြေးကိုဟွန်ဒီနဲ့လွှဲပေးတဲ့လုပ်ငန်းလုပ်ကိုင်သူတွေကိုထုတ်ဖော်အရေးယူဆောင်ရွက်နေတယ်လို့စစ်ကောင်စီဗဟိုဘဏ်ကထုတ်ပြန်ထားပါတယ်။တနည်းဖြစ်ဖွယ်ငွေလွှဲငွေလဲလှယ်လုပ်ငန်းလုပ်ကိုင်သူ99ဦးနဲ့ပတ်သက်ပြီးစစ်ဆေးပြီးတဲ့နောက်ရဲတပ်ဖွဲ့ကလူပုဂ္ဂိုလ်အယောက်20ကိုအမှုခွင့်ရေးယူထားတယ်လို့တရားဝင်ငွေလွှဲငွေလဲလှယ်လုပ်ငန်းလောက်ကန်သူရောက်20ကိုသက်ဆိုင်ရာမြို့နယ်တရားရုံးမှာတရားစွဲဆိုထားတယ်လို့ဇန်နဝါရီလ10ရက်နေ့ကပို့ဖို့ဘဏ်ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမှုဖွင့်အရေးယူခံရသူတွေထက်မှာတရားဝင်လုပ်ငန်းလမ်းစဉ်ရထားခြင်းမရှိဘဲထိုင်းတရုတ်နဲ့မလေးရှားနိုင်ငံရှိမြန်မာလူသမားလစာငွေတွေကိုတရားဝင်လွှဲငွေထုတ်ပေးသူ5ဦးပါဝင်တယ်လို့လည်းဆိုပါတယ်။ဒါ့အပြင်ကိုပြည့်စည်ရောင်းဝယ်မှုအတွက်တရားဝင်ငွေလွှဲပြောင်းပေးချေပေးသူ3ဦးနဲ့န
နိုင်ငံခြားဝင်ကနေမြန်မာငွေလဲတယ်ပြီးပြည်တွင်းမှာငွေလွှဲပြောင်းထုတ်ပေးသူရှိဦးကိုလည်းအရေးယူထားတယ်လို့ဆိုပါတယ်ရှင်။